သူတို့စီအလူတွေပဲပြောတာနော်ဟိုဒါတရေးဝေးပြိမိနေတဲ့တရေးဝေးရမိမကကျွန်တော်တို့တော်လိုက်ဒီဟိုကမီဒီယာတွေကိုပေါ့နော်လမ်းပြီးတော့ရင်ဖွင့်ထားတာပေါ့ရင်ဖွင့်ထားမဟုတ်တော့ခေါလုံးကြီးဘာကလုံးကြီးကဘယ်ထဲရောက်နေလို့လဲဆိုတာလဲဆိုနေသူတို့နှစ်ယောက်အရင်ညှိရအောင်ညှိရအောင်ဒါမှစောင်းနေတယ်အားလုံးပဲမင်္ဂလာပါဒါကျွန်တော်ပြည်သူအမှန်ငါတို့အတန်ပြည်သူအမှန်ငါတို့အတန်နေကြိုးဆိုပါတယ်အဲအချင်းနေပေါ့နော်ဟိုခုဒါမောင်တော့ဆိုရင်လုံးဝစစ်ခွေးကိစ္စမောင်တော့တခွင်အဲအဲ့လိုဖြစ်သွားပြီနာခငါလုံးဝလစ်သွားပြီပေါ့နော်လစ်သွားတော့ဒီအန်းကလည်းမောင်တော့ပုံစံသွားဖြစ်နေအောင်ဟိုကအဲမောင်တော့ဟိုဒီနာခငါကလည်းမောင်တော့မကြခင်ပါပေါ့နော်သူတို့အတွက်မကြခင်ပါအဲ့မှာနာခငါတစ်ခုတည်းမှာသွားစုပြီးတော့နောက်ဆုံးအဲ့ဒါကုံသွားတယ်ပေါ့နော်အဲ့လိုဖြစ်သွားအခုလေအန်းကအဲ့လိုပုံစံမျိုးဖြစ်နေအောင်ဟိုကအဲတိုင်းစစ်ဌာနကျောက်တစ်ခုပဲကြံတယ်အဲ့ဟာကိုဒါဆက်ပြီးတော့တိုက်ဖို့တော့ကဒီတစ်ခုပဲကြံတာဖြစ်တဲ့အတွက်မောင်တော်နဲ့အန်းနဲ့ကလားတန်သွားတူနေတာဟိုကအဲ့ကြတော့တိတ်မကြတော့ဘောနောက်တူတဲ့ဟာရှိသေးတယ်အဲတူတာလေးရွေးထုတ်တာလားအဲ့ဒါဒါစားကားဆန်ကားတမမှုကလေခုနလိုထွက်ပြေးသွားတယ်ပေါ့နော်ကိုလိုရုံပြီးတော့ထွက်ပြေးသွားတယ်အဝေးကနေပြီးတော့ပဲသူဟိုကဖြစ်တယ်ပြီးရင်အဲ့မှာကြံနေခဲ့တဲ့အဖွဲ့တွေကတော့လုံးဝဘာမှဒီဆောင်းလျှောက်ခြင်းကြည့်ရှုခြင်းဘာမှမလုပ်ဖက်နဲ့ပစ်ထားခဲ့တဲ့အကုန်လုံးစုပုံပြီးတော့ဗောနော်အဲ့လိုလေဒါသူတို့ကြာရှုံးသွားရတယ်ဗောအဲ့တော့ဒီအခုအမ်းမှာဆိုလဲဒါဟိုပါဗောကြော်စွာဦးအဲတိုင်းမှုကြော်စွာဦးကသူစစ်တွေရနေပြီးတော့လှမ်းပြီးတော့အမ်းကိုကုတ်ခဲနေတာအဲသူအဝေးကနေလှမ်းကုတ်ခဲတယ်သူတိုင်းဗောနော်ဒါလက်နဲ့မချရဘူးအညံ့မခံရဘူးအတေခံချရမယ်ဆိုတဲ့ပုံစံမျိုးနေသူလှုပ်နေရဆိုတော့အဲ့ဒါလေအလားတန်သွားတူတယ်ဗောနော်ကောင်းဆောင်လုပ်တဲ့ကောင်တွေကကိုလို့ယုံနေအဝေးကနေကြီးလွတ်တဲ့နေရာနေပြီးတော့ဒီမှာဒါလုံးဝဟိုမျက်နှာချင်းဆိုင်ပေါ့နော်ဟိုနေလားငါလားဖြစ်နေတဲ့အဖွဲတွေကြတော့လုံးဝဘာမှဖြည့်ဆည်းပေးတာမျိုးမရှိဘူးဖြည့်ဆည်းပေးတာမရှိရမှာဘလောက်တောင်ချင်းနေဆိုလဲဆိုတော့ဒါသူတို့စီကလူတွေပဲပြောတာနော်ဟိုဒါတဲအေးဝေးပြိမိနေတဲ့တဲအေးဝေးရမိမကကျွန်တော်တို့တော်လိုက်ဒီဟိုကမီဒီယာတွေကိုပေါ့နော်လမ်းပြီးတော့ရင်ဖွင့်ထားတာပေါ့ရင်ဖွင့်တာချင်းနေတွေပောက်ကွဲနေတဲ့ဟာကိုရင်ဖွင့်တာဒီချို့လူနာတွေပေါ့နော်ခြေပြက်လက်ပြက်တွေပေါ့နော်အဲဆေးဝါးတွေမရှိဘူးဆရာဝန်မရှိဘူးမကုသပေးနိုင်ဘူးချိုးဆိုရင်အဲ့ခြေပြက်လက်ပြက်တွေကမကုနိုင်တော့လို့ပုတ်ဆော်တွေတော့နံနေရပေါ့နော်ပြီးရင်အဲ့လိုပိတ်မိနေတဲ့အဖွဲတွေအများကြီးရှိရဲအဲပြီးတော့ကျတော့ဒီထွက်ပြေးဖို့အတွက်ကိုပေါ့နော်သူကတခုတော့ရှိရပါတော့ဒီကောင်နေဘယ်လောက်တောင်မှဒီကောင်နေအတိခောက်ခက်ဖြစ်နေလဲဆိုတော့သူကဒီဆက်တော့မတိုက်ရှင်တော့ဘူးဒါပေမဲ့သူကတုံမှန်းအဖြစ်မခံကြဘူးသူတို့ကိုလမ်းလေးဖွင့်ပေးပါတော့ဟိုဘက်လေးနည်းနည်းတိုးပါဘောလမ်းလေးနည်းနည်းဖယ်ပေးပါပေါ့နော်အဲ့လိုမျိုးဖယ်ပေးရဆိုသူတို့လွတ်ရကြွရအောင်သွားကျင်နေဆိုတော့ပုံစံမျိုးတွေပေါ့နော်အဲ့လိုမျိုးဒါရင်ပွင့်စကားသံတွေကိုလည်းသိရတယ်ဆိုတော့အခုဆိုရင်ဘုံကဒီအန်းမှာဆိုလေအဲ့တခုပဲကြံတော့တာဆိုတော့အန်းကမောင်တော်လိုမျိုးအချင်းတွေကိုဘယ်ချိန်လောက်ဆိုရင်ဖြစ်နိုင်လာဖြစ်လာနိုင်မလဲပေါ့နော်အောင်မြင်မှုရဖို့အတွက်ဘယ်ချိန်ဖြစ်လာနိုင်မလဲဆိုညီတူကဟိုဟာပေါ့ဘိုးချိုးထုံးမြတ်နိုင်ကဒီတော်လန်ရေးတွေမဆခင်မှာလေသူ Instagram မှာရေးပြီးတော့မှဒါဟုတ်တင်လဲဦးတခါကျင်းဦးလေသူရေးတာဒါကဒီအရင်တင်လဲဦးတိုင်းမှုတော့ကကိုတင်လဲဦးပြောချင်ရလျှောက်ပြောမင်းနဲ့ခမရှိရဲ့နေရာကြီးအာယုန်နေနောက်လာခမရှိရဲ့နေရာကြီးတက်ကြိတ်ပြလိုက်မယ်ဆိုတော့ကြိတ်ပြလိုက်ဆိုတော့ဒါဟိုဘယ်လိုပြောရမလဲပါပါလေးနဲ့ကျင်းတော့လူငယ်ဆန်တဲ့လူငယ်ဆန်တဲ့သကလုံးလဲပါတယ်ပြီးတော့အဲလူကြီးဆန်တဲ့သကလုံးလဲပါတယ်ပေါ့နော်အဲအိဗယ်ကြီးအများကြီးပေါ့ခမရပြောချင်ရမပြောနဲ့ခမရသူခမားအတိုင်းမှုတယောက်ဖြစ်တယ်အတိုင်းမှုတယောက်ဖြစ်တယ်လေခမားစကားကိုစီးလို့ပေါင်လို့မပြောနဲ့ထိနေတိန်ပြောဆိုတာလေသူကလူကြီးဆန်တဲ့လဲပါပြီးတော့လူငယ်ဆန်တဲ့တက်ကြိတ်လိုက်ရမလားဘာမှမတော့အင်အားရှိတယ်လို့လို့ရတယ်တက်ကြိတ်လိုက်ရမလားဆိုတော့ဟာလေဟိုဟာဖြစ်တယ်တိတ်ခါချဖြစ်တာနော်မလို့ရှင်လို့ကြီးနေတာမလို့ရှင်လို့ကြီးနေတာပေါ့အဲ့တော့ဒီနေရာကဒါတိုင်းသားလက်နက်ကိုင်ခေါင်းဆောင်တယောက်ကရေးထားပြီးသားဒါစာပေါ်မှာရေးထားပြီးသားချိန်ဝါထားတဲ့အင်းချိန်ဝါထားတဲ့ဇကလုံးတစ်လုံးဖြစ်တဲ့အတွက်ဒီဟာကအနည်းနဲ့အမြန်တော့ဖြစ်လာမှာအဲ့တော့ तू ကအဲဟိုသူတို့အနီမယီမှန်းချက်ကတော့ဒါဟိုပြောထားတာ2025မတိုင်ခင်ပေါ့ဒီရခိုင်ပြည်တပီလုံးလုံးဝလွတ်မြောက်ရမယ်ဆိုတာဒါပေမဲ့သူကကြံတဲ့ဟာကြတော့သူကပြန်ထက်တွေ့ရသေးတယ်မင်းတို့ပြောတဲ့ဇကားနဲ့လှုပ်တဲ့အလုံးနဲ့မတီးဘူးกว่าဆိုတဲ့ဟာမျိုးလေဒါပြည်သူကမြင်လို့မရဘူးဘာဖြစ်လို့လဲဆိုတော့ဒီတိုင်းစစ်တာကကျုံနေတာလေတိုင်းစစ်တာညုတ်တစ်ခုကိုဒီပြည်နယ်တစ်ခုလုံးကိုအပိသက်ချိန်မုံမို့ဆိုတဲ့ဟာကလူကြီးပဲရှိနေလို့လည်းမရဘူးလက်နက်ကြီးပဲရှိနေလို့လည်းမရဘူးကြည်တန်းကြီးရှိနေလို့လည်းမရဘူးအလူလက်နက်ခဲရန်ရိတ်ခါမြင်ချင်းချင်းချင်းကအဲအချို့ထောက်ပံ့မှုပေါ့နော်အကုန်လုံးပေါ့အကုန်လုံးဝယ်သာရောအကုန်လုံးအကုန်မြေချင်းနေအကုန်လုံးပေးမှသူကလှုပ်လို့ရတဲ့အနေထားပေါ့နော်အဲ့ဒီခါကျတော့စစ်ကတော့သူကအနည်းနဲ့အမြန်ဟ
ဟိုဒစိမ့်ချင်းတက်ရတဲ့ဆစ်ရှိတာပေါ့နော်အဲ့လိုမျိုးအခုဒီနခါငါးဆိုလို့ရှိရင်ဒါဒစိမ့်ချင်းလှုပ်သွားလို့တာနေဒါကိုအေဘက်ကထိခိုက်ကြဆုံးမှုအနည်းဆုံးနဲ့ဟုတ်တယ်အဲလုံးဝဘာမှမဖြစ်ဖဲနဲ့သူကဟိုဟာဖြစ်တာပေါ့နော်အဲနေဟိုကောင်းနေစိတ်တက်ပြဲ့ပြီးတော့မှနောက်ဆုံးဟိုကအချိန်နေမှန်နေမှာပေါ်ထုတ်ပြီးတော့ line တွေကပြန့်ပြီးတော့ရှက်နေကွဲအဲရှက်ဒီရှက်ပြန်ပြန်ကွဲပြီးကမှနောက်ဆုံးတကယ်ဟိုဟိုကပတ်စင်38ကြီးရဲ့ image ပါကြမင်းတို့ရဲ့အဆင်ကဒါပဲဆိုပြီးတော့အဲ38ကိုတော့ကပတ်စင်38ကိုတော့ကျိန်နိုင်တယ်ဆိုတဲ့ဟာကလည်းဒါ A ရဲ့တမိုင်းမှာတော်တော်ကြီးကိုဟိုဟာဖြစ်တာပေါ့နော်ဒီလို video file လွှင့်ပြီးတော့မှဟိုတကယ်လူကြီးကိုတောင်းပန်ရတဲ့အချိန်မျိုးထိကျွန်တော်တို့ကူပါကေပါဆိုတဲ့အခြေအနေမျိုးတွေဖြစ်သွားအောင်လေဒါဆက်သွယ်မှုတွေကအစအကုန်လုံးရိတ်ကခဲရအကုန်လုံးရအောင်ဖြတ်တော့တာပေါ့နော်အဲ့တော့အနာပါခလည်းဒီတိုင်းပဲသူကဆောရညီလေးပြောလို့ပဲသူကမောင်းတော့ဒီနာခခကရင်တော့နာဆာကပေါ့နော်နာဆာကဆိုပြီးတော့မှစပြီးဖွဲ့စည်းခဲ့တာပေါ့အဲပထမတော့ထောင်းလိုင်းကြီးထောင်းလိုင်းကြီးနာဆာကထပ်ပြုတ်တယ်နာဆာကပြဿနာကြီးတက်တယ်အဓိကလက်စားမှုနဲ့ပဲအဲငွေကြီးတွေဟိုဖြစ်ပြီးတော့မှအဲပြုတ်တယ်ပြုတ်ပြီးတော့မှတခါနာခခဆိုပြီးတော့မှထပ်ဖွဲ့တယ်ပေါ့ထပ်ဖွဲ့တဲ့အချိန်မှာ तू ကနေမီက9ခုရှိတယ်စခန်း25ခုရှိတယ်နေမီ9ခုစခန်း25ခုလုံးမှာဒီနေမီ9တခုပဲနာခခ9တခုပဲကျန်တာပေါ့နော်ကျန်တဲ့နေမီ8ခုစခန်း25ခုလုံးမရှိတော့ဘူးပြီးအဲ့ပပတ်လဲမှာရှိတယ်ဘူဒီတော်မှာကိုမိုနီကပြောခဲ့လို့ဘူဒီတော်မှာဆိုလို့ရှိရင်တန်ရင်မောင်းကအဲကိုတိတာနေမယ်အဲ့ဒီမှာနေခဲ့တာဖြစ်တဲ့အတွက်ဒီဘက်အနောက်ဘက်ဟိုအရှိဘက်ကမ်းမှာဆိုလို့ရှိရင်9ရင်းလား6ရင်းလားမသိရှိရဲ့အဲဒီဘက်ဘူဒီတောင်ဘချမ်းဘက်ကအနောက်ဘက်ကမ်းမှာဆိုလို့ရှိရင်လည်းအခြေချပြူကဘူဒီတောင်ပြီးရင်အခြေချပြူကတက်တယ်ပြီးရင်ဆာကဆန်ကတက်တယ်ပြီးအမြောက်တရင်အဲ့ဒါတွေပါရှိတဲ့နေရာတွေတော့မဲ့သူကအကုန်လုံးဟွာဖြစ်ပြီးတော့မှဟိုတကယ်ဟုတ်ကိုဟိုတိုက်ခိုက်ခဲ့တာပေါ့နော်အဲ့တော့ဒီလိုနေရာမျိုးတော့ဟွာဖြစ်ပြီးတော့နောက်ဆုံးသူကအဲ့နခခ9လေးမှာတွားပြီးတော့ဆူရသွားဆူရအန်းကလည်းဒီချင်းနေတိုင်းပဲအခုအိုက်ဖုန်းတိုင်းဖြစ်နေတယ်။ तू ကအကုန်လုံးကစေးတက်တွေရောဆက်သွေးဟိုအကုန်လုံးဒီအန်းမျိုးအဝင်ရွာသားရခေါ်တာပေါ့အဲရွာသားရမှာဆိုလို့ရှိရင်အခါမှ3ခွန်2တို့3ခွန်3တို့ဒါတွေအကုန်လုံးကလည်း तू ကဆုပ်ပြီးတော့မှနောက်ဆုံးဒီညမှာသွားပြီးတော့မှတိုင်းစင်တနာကျုံလေးတိုင်းစင်တနာကျုံကြီးမှာသွားဆုနေဆုပြီးတော့ဘယ်လိုဖြစ်ရမလဲဆိုတော့ तू ကဟိုနေမြေနဲ့လူနဲ့အေရီယာမလောက်တော့နောက်တဲ့ခါကျတော့နာခခ9လို့ဖြစ်တော့မယ်အဲ့လိုအခန်းလေးတစ်ခန်းထဲမှာလူ450အဓိကကသူကအသက်မတည်ရေးသူခံတိုင်းဖို့သွားစုတာမဟုတ်ဘူးဟုတ်တယ်အသက်မတည်ရေးပြီးပြီးနဲ့နောက်ဆုံးနိုင်ရန်သွားကတော့ဒီနိုင်ရန်နောက်မှာဘာမှမရှိတော့သူပြေးစရာမြေမရှိတော့နောက်ဆုံးနိုင်ရန်ကတ်သွားတာပေါ့ဒီအန်းဆိုလို့ရှိရင်နောက်ဆုံးနိုင်ရန်စစ်တွေဆိုရင်လည်းဘယ်မှာသွားပြီးနိုင်ရန်ကတ်ရမလဲဆိုတော့ဓကတာစစ်တွေမှာသွားပြီးတော့နိုင်ရန်ကတ်ကြောက်ဖြူမှာဆိုရင်ဘယ်မှာသွားပြီးတော့နိုင်ရန်ကတ်ရမလဲဆိုတော့ကြောက်ဖြူမှာဆိုရင်အခါမှငါးလေးနှစ်ငါးလေးသုံးရှိတယ်ပြီးရင်ခလာ34ရှိတယ်ဒီသုံးရင်းပဲရှိတယ်ကြောက်ဖြူဆိုလို့အဲတိုက်စရာတွေမန်ဝမ်တက်မရှိဘူးအဲ့တော့တိုက်စရာကဒီကြီးကြီးမားမားဒါပဲကြံတော့တယ်ပေါ့နော်အဲ့တော့ဒီဟာကသူကအနည်းနဲ့အမြန်ပေါ့နော်အဲ့တော့သူက2025မတိုင်ခင်လို့သာသူကကြေကျော်ထားပေမဲ့သူလူလည်းနဲ့ခင်းရန်ရိတ်ခပြင်ဆင်ရတယ်ရိတ်ခတိုက်နေရပြီနော်အခုလဲစစ်ကတောက်လျှောက်တိုက်နေတဲ့အခါကျတော့ဒါမှလည်းသူကစိတ်ဓာတ်ကတက်ကြွနေတာဖြစ်တဲ့အတွက်အဲဒီကဒီပွဲပြီးွားရင်လည်းခဏနားပြီးွားရင်တော့အဲနောက်နေရာတွေထပ်ပြီးတော့မှကျုံးပါပါပဲကျုံးပါပါတချို့ကရှည်တမ်းမလန်းရလို့ဆိုပြီးကမှဟိုဟုတ်တယ်ဟိုဖြစ်နေတဲ့စိတ်တူနေတဲ့ PDF တွေတော့ရှိသေးတယ်အဲ့တော့သူ့မှာလည်းနောက်မှာအရင်အင်အားတွေအများကြီးရှိမယ်ဆိုတော့ဒါယူဆလို့ရတယ်ပေါ့အဲ့တော့ဒါတော့အနည်းနဲ့များဖြစ်လာမယ်ဆိုတော့ပြောလို့ရတယ်ဟုတ်တယ်ပေါ့အဲပြီးတော့ဒီအခုဆိုရင်ဒါကျွန်တော်သင်ခန်းစာဖော်ထုတ်မိတာပေါ့နော်အဓိကတော့ဘုံကအဲဒီရှမ်းမြောက်ဘက်တို့ဒါရခိုင်ဘက်တို့ကြည့်လိုက်မယ်ဆိုရင်အဲ့လိုလမ်းမျိုးထောင်တဲ့ဟာလေဟိုຢာနဲ့ချီပေါ့နော်ຢာနဲ့ချီအများကြီးဟိုတည်ရင်လိုက်စစ်ကြောင်းလိုက်ဟိုလူကြီးပိုင်းနေအကြီးပိုင်းနေရာဆာပေါ့နော်ခေါင်းဆောင်ကြီးပိုင်းနေရာဆာအဲအဲ့လိုမျိုးပုံစံမျိုးတွေလမ်းမျိုးထောင်နေရာမျိုးတွေရှိရောတကယ်တမ်းမှာဘုံကကျောင်းကအဲ့လိုဟာမျိုးလိုလားပါလေလိုလားတယ်ဗျာလို့ဆိုလမ်းမျိုးထောင်လက်နက်ချအညက်ကန်လင်းဝင်အဲဒါမျိုးဆိုရင်ကျွန်တော်တို့ဘက်ကလည်းထိခိုက်ကြဆုံးနင်းနေနေပေါ့နော်အောင်မြင်မှုလည်းရတယ်လက်နက်ခဲရန်တွေလည်းရမယ်အဲသူတို့ဟိုတိုက်ဖို့အတွက်ကျွန်တော်တို့ဘက်ကအဖွဲ့လည်းမပင်ပန်းဘူးပေါ့နော်ထိကနေတယ်ပေါ့နော်အဲ့လိုနင်းနေနဲ့ကျွန်တော်နေမြေလဲတင်းလို့ရမယ်ခုနလိုဒီကောင်နေလဲဒါအညံ့ခံသွားမယ်ဆိုရင်အကုန်ကောင်းတယ်ပေါ့ဘုံကဒါပေမဲ့အဲ့လိုမျိုးဒါအညံ့ခံလက်နှက်ချအလံပြူထောင်မှုအတွက်ကိုကျွန်တော်က CFP အောက် share ပေးနိုင်မှာ share ကိုပေးနိုင်မှာအဲ့ဟာလဲဖြစ်လာမယ်ဆိုရဲဟာကိုကျွန်တော်ချားဖွဲ့လဲသိစေချင်တာဘာလို့လဲဆိုတော့အချို့ CFP ကတိတ်မပေးနိုင်တဲ့ဒေသတွေမှာနေရာမျိုးတွေမှာဒီကောင်တွေကိုသွားပြီးတော့ဟျောင်းနေလံပြူထောင်လက်နှက်ချအញ្ញံခံဆိုပြီးတော့အော်နေလို့မရဘူးဆိုတော့သိစေချင်တာပေါ့နော်အခုဆိုရင်ဘုပြောလို့ပေါ့နေရင်သွက်ကပ်ပြီဆိုတဲ့အခြေအနေမျိုးထိအောင်လောက CAP ကတောက်လျှောက်ပေးပလိုက်တယ်အာကြိတ်တာမှာပို့ဆိုးပတ်ဆက်ပေါ့နော်အဲ့လိုမျိုးလှုပ်လိုက်ပြီးရဲ့အချိန်ကြရင်
ဒါသူတို့တွေစိတ်တက်ကိုရိုက်ချုပ်လိုက်တာ ਨੇ တူတူပဲဘွာအခုဆိုဒီကောင်းနေကောင်းလာဘုခုနပြောလို့လေစစ်တိုက်ဖို့အတွက်ပြန်ဆုတ်သွားမှာဟုတ်တော့သူတို့နေမီတွေကနေသူတို့တဖြည်းဖြည်းဆုတ်ခွာပြီးတော့သွားစုတယ်ဆိုတော့ဟာတေးမာကြောက်လို့ပြင်းပြင်းနဲ့မှာသွားစုသွားကြအဲ့သူတို့စိတ်ထဲမှာတိုက်မယ်ဆိုတဲ့စိတ်ထဲတေးမာကြောက်တယ်ဆိုတဲ့စိတ်ကြီးပူပြီးကြီးဆိုးသွားအဲ့ဟာကျွန်တော်တို့အတွက်တကယ်အောင်မြင်မှုပဲပေါ့နော်အဲ့ကောင်နေစိတ်တက်တီးလုံးဝချိုးပြတ်သွားပြီဆိုတဲ့အချိန်ကျရင်ကျွန်တော်တို့ဘာအမိန်ပေးပေးရပါပြီပေါ့နော်မင်းတို့လက်နှက်ချဆိုရသေးကြတဲ့အခုဆိုရင်လည်းဒါလက်နှက်ချညံ့ခံတဲ့တုံ့ပန်းတွေကအများကြီးထွက်လာအောင်ပါလို့ကျွန်တော်တို့ယူဆရတယ်ပေါ့နော်ဟုတ်သူတို့ဒီဘောမတွေဘက်ကဟိုလောင်တဲ့အတန်တွေဟိုကြားရမယ်ဆိုလို့ရှိရင်ဒါတော်တော်ဟိုအစင်တိုက်ဘောမနေတဲ့ဖွဲ့ကြီးပေါ့နော်စင်တိုက်ဘောမနေတဲ့ဖွဲ့ကြီးက तू ကဘာစကားကြီးပြောလာကြပြီလဲလို့ဆိုတော့ तू ကဟိုမင်းအောင်နိုင်ရဲ့လောက်ရက်ကိုလည်းသူကတီးတယ်နေရဟုတ်တယ်အတီးရဲ့ဒီအခင်းချင်းကြီးอ่ะဗောနော်ဒီအာနာသိမ့်မှုဖြစ်စဉ်ကြီးကသူကနိုင်ငံရေးနဲ့မနိုင်လို့ဟုတ်သူကနိုင်ငံရေးနဲ့အရင်ဆုံးသူအာသာမဲ့စစ်ရေးဗောဟဲ့အာသာမဲ့သူကစစ်ရေးနဲ့အာသာမဲ့ထင်လိုက်တာအာသာမဲ့ထင်ပြီးတော့စစ်ရေးနဲ့ဖိတာဗောနော်ဖိတဲ့အချိန်မှာအခုနိုင်ငံရေးကလည်းအစတွေကရှုံးတယ်ရှုံးတယ်အဲ့တော့အခုစစ်ရေးနဲ့ထပ်ပြီးရချိန်မှာစစ်ရေးကပါရှုံးတယ်ရှုံးတယ်ရှုံးတယ်ဆိုတော့သူကပြည်တွင်းစစ်ဖြစ်တဲ့အတွက်လူမျိုးကြီးတို့ကလူမျိုးရေးတို့အစည်းအဝေးတို့ဘာလို့လဲလဲတခုမှတော့လုတ်လို့မရဘူးအိုက်တိုက်ပွဲတွေဆင်နွှဲလို့မရဘူးအဲသူကနိုင်ငံရေးတိုက်ပွဲစီးရေးတိုက်ပွဲဒီနှစ်ခုပဲသွားလို့ရတာဖြစ်တယ်နှစ်ခုသလုံးရှုံးနေပြီပေါ့နော်နှစ်ခုလုံးဘာကြီးနှစ်ခုလုံးရှုံးနေပြီရှုံးနေပြီလေ NASA ကလုံးဝကြာရှုံးတော့မယ်ဆိုတော့သူတို့ဘောမတွေတော့သူတို့ဘောမတွေကိုတောက်လျှောက်ဒီတိုင်းထိုင်ပြောတဲ့အဆင့်ကိုဖြစ်သွားပြီပေါ့နော်အဲ့တော့ငါတို့ကရှုံးမှတေးကြနေပြီအော်အဲ့တော့ဘယ်လိုရှုံးနည်းနဲ့ရှုံးမလဲငါတို့ဘယ်လိုပြေးရမလဲဆိုတာပဲသူတို့လည်းပြေးလန်းပြင်းစင်နေလောက်ပြီပေါ့နော်ပြင်းလန်းရှာထားပြီပြည်သူတွေနည်းနည်းလေးဟိုဟာကျွန်တော်ကအကူကြီးတောင်းနေတာပေါ့နော်တွေ့ရင်တွေ့ရတဲ့နေရာမှာလုံးဝဖာသီဖာတာမနေဖို့အဲဒီလိုမျိုးပြေးရလွှားကြတဲ့အထဲမှာခုနလိုဇဝိန်တို့ပါသလားတစင်ဦးတို့ပါသလားဒါမျိုးပုံစံလေးလည်းစုံစမ်းပေးကြပါဦးပေါ့နော်အခုတစင်ဦးတင်ထားတာဆိုရှိရနော်ဘာလဲသူကဒါကြံဖန်ပြီးတော့သူကဂုံယူလာပေါ့လေနော်ဂုံယူလာနောက်ဘွားရောက်ရတဲ့ကောင်တော်မှသူကတာတို့မခေါ်ဘူးဆိုတော့လာပြီးတော့ဂုံယူပြနေသေးတယ်ကြည့်အမိုင်းငယ်မဟုတ်ကျန်တဲ့ကောင်ဝင်ပူးပြီးပြောဝိုင်းရင်လည်းပြောဝမ်းမှာသေးတယ်ပြောတဲ့ဟာယုံနေတာပြောတဲ့ဟာယုံနေတာဟိုတေးတာတေးတာချိပါမရဘူးအဲကြောင့်ပဲဒီဝင်ပူးတဲ့ကောင်ကမင်းမင်းဟုံးမဟုတ်ကိုတိတော့တဘောတော့ဆော့ပြပါဆိုပြီးတော့မဆော့ခိုင်းရမှာကြည့်ဝင်ပူးတဲ့ချိန်မှာကြည့်အဲ့လိုမျိုးပြောကျွန်တော်နေပြီးတော့ရောင်းနေပါအာဒါတကယ်ဆိုလည်းသူရေးတာပေါ့ဒီအန်နဲ့ပတ်သက်လို့ပေါ့နော်အဲဒီဆုတ်ဖို့အမင်းရတာတော့မှပေါ့နော်မဆုတ်ဖဲနဲ့နောက်ဆုံးအထိခံတိုက်ဟုံးမယ်ပေါ့အဲသူတို့စီအဖွဲ့တွေကပေါ့နော်အဲပြီးရင်ဒါလူနာတွေတဲဖို့ရဲရင်မလာတော့တာတော့မှပဲဒါပြန်မဆုတ်ဘူးခံချမယ်ဆိုပြီးတော့ပြောတယ်ပေါ့လေအဲသူကအဲ့လိုတော့မှပဲလားပေါ့ပြောချင်တာအဲ့ကနေမှကသူရဲ့ဆောက်သုံးမကြဘူးတွေကိုသူတို့ထည့်ပြောသွားပုံမှန်သိရတကယ်ပြောလူနာတွေတဲထုတ်ဖို့ရဲရင်မလာတော့တာတော့သူတို့ကိုလုံးဝကိုစွန့်ပစ်လိုက်ပြီပုံမှန်အဲအဲ့လိုအခြေအနေမျိုးမှာဒီကောင်နေရခုနလိုအသေးခံပြီးတော့ပြန်ချယုံကလွယ်ပြီးဘာရှိအောင်မှာတော့ဘောနော်အဲ့ဟာဟုတ်ကိုသူကသူ့အแทမှာထည့်ရည်တဲ့ဟာကကွာမဟုတ်တာဘောနော်အဓိကကြံဖန်ပြီးတော့ဂုံယူထားတယ်ဆိုတဲ့ဟာဘောနော်နောက်တစ်ခါတော့တော်တော်ကြီးရတယ်ဒီလိုစစ်သားစိတ်အပြည့်နဲ့စစ်သားတွေရှိနေသေးတဲ့အန်နာပါခအတွက်ဘောနော်ခလုတ်တစ်ချက်ပဲနှိမ့်နှိမ့်နှစ်ချက်ပဲနှိမ့်နှိမ့်နှိမ့်သေးနေပါဘူးမဟုတ်တော့ခေါအလုံးကြီးဘာကလုံးကြီးကဘယ်ထဲရောက်နေလို့လဲဆိုတာလဲဆိုနေသူတို့နှစ်ယောက်အရင်ညှိကြအောင်ညှိအောင်ဟုတ်တယ်အရင်တော့ဇော်မဲလုံးကိုဖုံးဆိုင်မိပါဘာပြောထားရဲ့ခလုတ်ကတကယ်ရှိလားတကယ်နေပါလားတကယ်ရှိလားရှိမယ်ဆိုကျွန်မပို့စီမလို့မရှိလည်းမရှိဘူးပြောတခါတည်းပေါ့နော်ကျွန်မအရှက်ကွဲအောင်မလုပ်နဲ့ဆိုတာစကားကြီးဂျုံကုန်တော့မှဆိုတော့အစင်တိုက်ဘောမနဲ့ तू အဲ့တော့ तू ကညီတဲ့ဆုတ်ခွင့်ပေးတာတော့နောက်မဆုတ်ဘူးဆိုတာကဆုံးနာပြောတယ်နောက်မှဘာမှဆုတ်စရာမရှိတော့ဆုတ်စရာမရှိတော့ तू ကဟိုတဘောတရားမျိုးပဲဟိုသူဒီလိုမျိုးအုတ်ဆောင်နဲ့အုတ်ထားရဲ့ကြက်လို့ဖြစ်သွားပြီဟုတ်တယ်ဖြစ်သွားပြီအပေါ်ပြန်တက်လို့လည်းမရတော့ဘူးလေရင်လည်းမလာတော့ဘူးအပေါ်ကလည်းဒီသူမှကြက်ချင်းမှဝင်ပေါက်လေးတစ်ပေါက်ပဲရှိအဲ့ဝင်ပေါက်ကိုလည်းသူကပိတ်ထားပြီဆင်းလို့ရတဲ့လေစိတ်ကိုလည်းတိမ့်ထားပြီတိမ့်ထားပြီအဲ့တော့အောက်ခြေပက်ပက်လေးကလည်းဝိုင်းထားတယ်ဝိုင်းထားပြီဘယ်ကြီးမှာအဲ့တော့ဒီကြက်မကြီးလည်းထွက်လို့ကြက်ဖိုက်လည်းထွက်လို့မရတော့ကြက်ကလေးလည်းထွက်လို့မရတော့အုတ်ဆောင်နဲ့ရောက်နေတာအဲ့ဒါကိုနောက်ဆုတ်ခွင့်ပေးရတော့မဆုတ်တာဆိုတော့တော့သုတ်ဝင်မယ်အဲ့ထဲမှာပဲ तू ဟိုဘာလို့ပြောရတော့မလဲအိုးတဲ့ရောက်တော့မှကြက်သားပြစ်ခံရတော့မယ်ဘဝကိုရောက်နေပြီနော်အဲ့ဒီခါကျတော့ဘလို့မှအခြေအနေမလှတော့ဘူးအဲ့တော့ကျန်တဲ့စစ်သားတွေလည်းဒီဟောင်းနမူနာယူစေခြင်းတာပေါ့နော်စစ်သားဆိုတာဒီသာကသာစစ်သားတွေကိုပြောတာပါဒါဟောင်းနမူနာယူစေခြင်းနဲ့အဲ့တော့ဒီဟောင်းပြောတဲ့ခလုတ်ကြီးဆိုတာတကယ်မရှိဘူးခလုတ်ကြီးဆိုတာတကယ်မရှိဘူးအဲ့တော့အစွမ်းကိုဒီဟိုတာမန်တွေးတဲ့ခေါ်တဲ့လူလူဘိန်းတယောက်မဟုတ်ဘဲနဲ့ဗောနော်တာမန်လူတယောက်လို့စဉ်းစားတွေးခေါ်တတ်တယ်ဆိုတော့စစ်သားတယောက်ကလာရှိုးလို့နေရာမျိုးတော်မဲ့လက်လွတ်ဆုံးရှုံးလိုက်ရတယ်ဆိုလို့ရှိရင်ငါတို့စစ်တပ်ကဘယ်ရှင်နေရောက်နေပြီလဲမ
ငါတောင်ဝင်ထမ်းဆောင်လေးရဲ့စစ်တပ်ကဘလို့ချင်းနေရောက်နေပြီလေထောင်းလူလက်နဲ့ဆွမ်းပကားတွေကအကုန်လုံးဟွာဖြစ်နေတယ်လေဘယ်ကမြင်းနေတယ်ဆိုတော့မယ်ပြည်သူငါတို့ဘက်မှာပါဤမပါဤဆိုတဲ့အချက်ကိုစဉ်းစားပြီးတော့မှအဲဒီလာရှိုးကြပြီဆိုကြတဲ့ဟာဟိုသူဟာလုတ်တင်ပြီပြည်သူရင်ဝင်ခလုံးတင်ပြီဘက်ကူပြောင်းတင်ပြီအဲ့ကလေးကတာမန်ပြည့်ရခေါ်တတ်တဲ့ကောင်ဆိုရင်တော့အဲထဲမှာရှိရကောင်တွေအခုထပ်လုတ်ပြောင်းအဲ့တော့အခုနောက်တစ်ခုထပ်ပြီးတော့မှအန်းကိုထပ်ပြီးတော့ပြီးလို့ရှိရင်လာမယ်KI ရလေလာမယ်မာဘာခလာမယ်မာဘာခလာမယ်အဲ့ဒီနောက်ဟိုမန္တလေးဆိုလဲနေလာခတွေပါနေလာညလာနေလာညလာကိုယ်အရင်မှာကြီးနေလာညလာချင်းချောင်းနေတဲ့ဟာเนาะပြီးရင်တက်မှာ1နဲ့3က KNU တက်မှာ1နဲ့3ကချိန်မြွေးဆင်းလာလို့ရှိရင်တောင်တိုင်းတဘခကြီးကတဘခတိုင်းစစ်တပ်နာဂျိုကြီးကိုအိုင်နာဘတ်ချာလေးလဲတောင်လျှောက်ဖြစ်နေအင်းအုံချင်းဆိုပြီးတော့ဝင်ပြင်းလို့ရတဲ့အနေအထားမျိုးဖြစ်နေပြီအဲ့တော့ဘယ်ရမှမတည်မြဲတော့ဘူးအဲ့ဒီဟာကိုတိုင်းမှုတွေတောင်နေလားညလားတော့ဗိုလ်ချုပ်ပွင့်တွေတောင်နေအုတ်ထုတ်ရွှေဘက်တွေတောင်နေလားညလားဖြစ်နေဟာလောက်တွေချင်းနေရတယ်မင်းတို့အခြေအနေလေးနေရတော့မင်းတို့ကမင်းတို့စဉ်းစားတော့အဲ့တော့ကိုကနေကိုဟာဒီလိုကြီးပဲအသေးခံလိုက်မယ်ဆိုရင်တော့မင်းတို့ရဲ့သဘောပါပေါ့ဒါတော့မတတ်နိုင်ဘူးပေါ့နော်အဲ့လိုပဲပြောချင်တယ်အဲ့လိုပဲပြောမှာပေါ့အဲ့တောင်လို့မင်းတို့ရဲ့သတင်းဦးပြောနေတာတို့ဒါဇော်မဲလုံးပြောနေတာတို့ဆိုတော့ဒါခုနခလုတ်ကြီးဆိုတာလည်းတကယ်မရှိဘူးအဲ့ခလုတ်ကလည်းရှိလေဘယ်နာမှမသိဘူးကျူကျူလာမင်းမသိဘူးအဲ့တော့ကြတော့ဘလို့ပဲဖြစ်ဖြစ်လက်ရှိဟာတွေကအခြေအနေမှန်နေဆိုတဲ့ဟာကိုမင်းတို့ရဲ့လူတွေကတောင်အတိဆုံးပေါ့နော်ဒါတွေကကျွန်တော်ပြောရင်တောင်မှကျွန်တော်စကားဖြစ်နေဦးမယ်အခုကတို့လူတွေပြောတာဖြစ်တဲ့အတွက်အဲ့တက်မှန်စရာတော့မရှိဘူးမင်းတို့ရဲ့စစ်သားတွေကိုယ်တိုင်ဗီဒီယိုရိုက်ပြီးတော့မင်းတို့ရဲ့အခြေအနေမှန်တွေကိုလိုင်းမွန်တင်ပြီးတော့ဖျက်နေအဆင်ထိဖြစ်လာပြီဆိုတော့မင်းတို့စစ်တက်ကြီးကဘယ်လောက်ထိအခြေအနေဆိုးနေသလဲဆိုတဲ့ဟာပေါ့နော်အဓိကတော့အဲဒီပုံမှာပြည်သူကဘယ်လောက်ဝမ်းတာနေသလဲဆိုတဲ့ဟာကိုသိစေချင်တာအဲ့ကြမင်းတို့တွေကြာရှုံးတာကိုပြည်သူတွေဘလောက်တောင်ပျော်နေသလဲဆိုတာကိုကြည့်ချင်းအဖြစ်ပြည်သူကမင်းတို့ကိုထောက်ခံမထောက်ခံဆိုတာကိုနားလည်သိနေပါတော့အဲ့ဒါကြောင့်မလို့လေဒါအခုဒါအချိန်မနှောင်းခင်ပါတော့အဲကိုမိမတွေမုံဆုံးမှမဖြစ်ခင်ပါဒါပြည်သူဘက်ကိုကူပြောင်းပါလို့ဒီနေ့ကနေပြောချင်တာပါလေအားလုံးပဲကျေးဇူးတင်ပါတယ်